မင်္ဂလာပါရှင်ဖေတို့တပည့်တော်နာမည်ကတော့ဆရာထအားကဖြစ်ပါတယ်အဲ့တော့တပည့်တော်တို့နောက်ဆုံးသင်ခန်းစာမှာ lesson 2ကိုပြီးဆုံးသွားပြီဖြစ်တဲ့အတွက်ကြောင့်တပည့်တော်တို့အခုဒီ video မှာ lesson 3နဲ့စတင်ပြီးသင်ကြားမှာဖြစ်ပါတယ်အဲ့တော့တပည့်တော်ကို screen share ဝင်ပြီးတော့သင်ကြားမှုကိုစတင်ဝင်ပြပါရှင်ဗျာဟုတ်ကဲ့ဒီမှာဆိုရင်တပည့်တော် unit 3ကိုစတွေ့မှာဆိုရင်တော့ was were တွေ့ရမယ်ပေါ့နော် was were ဆိုတော့တပည့်တော် past tense ကိုရောက်သွားပြီပြီးတော့ unit 2မှာတော့တပည့်တော်တို့ present tense တွေ question တွေ answer တွေပဲလေ့လာခဲ့ရတယ်လုံးဝဖြစ်သူပန်အကြောင်းပဲအတိတ်ကာလမပါဘူးဒီမှာတော့ past tense ဆိုတာဖြစ်ပြီးသားပြရတယ်အတိတ်ကာလကိုပြတဲ့အားဖြစ်လာပြီပေါ့နော် was were တို့ဒါမှမဟုတ် did တို့ did တို့ပါလို့ရှိရပေါ့နော်အဲ့တော့တပည့်တော်အစမှာ was were နဲ့စမယ် was were ဆိုတာကျတော့ရှိခဲ့သည်ဖြစ်ခဲ့သည်ကိုပြောတာအဲ့တော့ was ကကြတော့ singular မှာသုံးတယ် were ကတော့ plural မှာသုံးတယ်ပေါ့နော်ဒီလိုတည်ပြီးသားဖြစ်တယ်အဲ့တော့သူကဒီမှာတော့listen and practice လို့ပြောထားတယ်ဒါပေမဲ့တပည့်တော်တို့ audio file ခက်ခဲလေးကြောင့်audio file လေးကိုတော့ဖွင့်မပြတော့ဘူးပေါ့နော်တပည့်တော်ပဲဒါလေးကိုဖတ်ပြခွင့်ပြုပါရှင်ဖေအဲ့ဒီတော့ဒီမှာဆိုရင်ပထမဆုံးဒီမှာ yellow box လေးရှိတယ်တပည့်တော် yellow box လေးမှာဆိုရင် where were you yesterday မနေ့တော့မင်းဘယ်ရောက်နေရလဲ where were you yesterday ဒါမေးလိုက်တဲ့ဆရာမေးရပြင်ဖြစ်မယ်အဲ့ဒီတော့ပထမဖြေ the first answer is okay this is the first one so I was at the school yesterday morning အဲ့တော့ကျွန်တော်မနေ့မနက်တုန်းကတော့ကျောင်းမှာရှိတယ် I was at the school yesterday morning I was at the school yesterday morning and the next answer is I was at the zoo yesterday afternoon မနေ့နေ့လေကတော့တရိဆိုင်ကိုရောက်တရိဆိုင်ကိုမှရှိခဲ့တယ်တရိဆိုင်ကိုရောက်နေခဲ့တယ်ပြောတာ I was at the zoo yesterday afternoon okay အဲ့တော့ဒါကတော့သူက yesterday ကိုပြောတဲ့အတွက်ကြောင့်ဒီမှာ was သုံးတယ်ဒီမှာလည်း was ပဲသုံးတယ်เนาะ I were လို့မရှိပါဘူး I was ပဲရှိပါတယ်ရှင်ပြတို့အဲ့တော့တပိတော့အောက်ကိုဆက်သွားလိုက်ပါမယ် okay ဒီမှာအောက်မှာဆိုရင်လည်းသူ box လေးနဲ့လာပြီပေါ့เนาะအဲ့ဒီတော့တပိတော့ခန့်လေးနဲ့ပြပါမယ်ဒီမှာဆိုရင် was ဒီဘက်မှာကျတော့ subject တွေပေါ့เนาะ okay အဲ့တော့ဒီမှာ was I was he was she was it အဲ့ကောင်ကတော့ singular ဖြစ်တယ်အဲ့ကြောင့် was was ကိုပဲသုံးနေပေါ့နော်အဲ့တော့ was I ဆိုမေးခွန်းတော့မရှိသေးဘူးသူကပြည့်စုံမေးခွန်းမဟုတ်သေးဘူးဒါကမေးခွန်းရဲ့အစကိုပြောပြတာဖြစ်တယ် for example ဒီမှာဆိုရင်where you လို့စမယ်ဆိုရင်ဒီမှာကြည့် where you ဒီ pause မှာဆိုရင် where you at school yesterday ဒါမှတော့ပြည့်စုံတဲ့မေးခွန်း past simple မေးခွန်းတစ်ခုပေါ့နော်ဒါကတော့သူရဲ့ clause တစ်ခုအစိပ်ပိုင်းတစ်ခုပဲပြထားတာဖြစ်ပါတယ်အဲ့ဒီတော့ဒီမှာဆိုရင် was I was he was she was it okay and the next one is ဒီကလို့ singular မဟုတ်တော့ဘူး plural ဖြစ်သွားပြီဆိုရင် were we okay not WILL okay be careful it is WERE where we where you where they okay ဒါ question ပေါ့နော်ပြီးရင် lesson 2 on where short answer အနေနဲ့ပါရှိမလဲဆိုရင် yes okay ဘယ်လိုဖြေမလဲဆိုရင် yes I was yes he was yes she was yes it was okay that's a short answer okay then we can simply answer like that and the next one is when we refuse to say the question so we just use no okay ဒါမဲ့ဒီမှာ negative form ပြောင်းလာတော့တတိပြုရမယ်ရှင်ဖေတို့ဒီမှာ no I wasn't no he wasn't no she wasn't no it wasn't okay ဒါမဟုတ်ခဲ့ဘူးတော့ပြောတော့ပြန်ညင်းတာဖြစ်တယ် negative form ဖြစ်တယ် negative ကိုမှ you negative မဟုတ်ဘဲနဲ့past tense ကိုမှ negative သုံးထားတာပေါ့နော်အဲ့တော့ no ဒီမှာ plural နဲ့ဆိုရင် no we weren't okay WERE and apostrophe T okay ဒါ were နော်သူကshort form ရေးထားဖြစ်တယ်နော် weren't လို့ခေါ်တယ် no we weren't no you weren't no they weren't okay and let's go to the next one okay so we have a conversation again here so I will just read it out read it out loud okay so in the yellow okay so in the yellow the first question is were you at school yesterday အဲ့တော့ where you ဆိုတာဒီညမှာသွား2ယောက်ပုံထဲမှာတပြည့်တော့2ယောက်တွေ့ရတယ်1ယောက်2ယောက်အဲ့ဒီတော့2ယောက်လုံးမေးရပါတော့မင်းတို့မနေ့တော့အကြောင်းမှာရှိခဲ့လားလို့တော့မေးရမယ်ဖြစ်တယ်နော် question type က okay so were you at school yesterday အဲ့တော့ဒီဘက်ကanswer ကလည်း yellow box နဲ့ပဲပြင်ဖြေမယ်အဲ့တော့သူက the first one said yes I was okay and the little girl said answer no I wasn't
she get yes I was she can okay, so let's continue to the green box here. So where were you, Susan? Susan, the name by I met the material much you up to a pity singular lepin and net out I met duaro do a shima fafura to a longago blue of sorry blue of never down upon no where you probably down there are about down upon or I'll give you a me the majuaro Susan the outer way ပြောချင်တာဒါပေမဲ့ဒီမှာတော့ where ပဲသုံးတယ်ပေါ့နော်you is လို့ပေါ့မရှိဘူး you ပြီးပါရှင် you was လို့ပေါ့လည်းမရှိပါဘူးရှင်ဗျာ you were ပြီး you are ပဲရှိပါတယ်အဲ့တော့ where were you Susan မင်းဘယ်နေရာရောက်နေကြလဲပြီးတော့သူကဆက်ပြီးတော့မေးပေါ့နော်အဲ့တော့ဒီမှာဆိုရင် I was ill မနေ့ကဖျားနေခဲ့တယ် I was at home မနေ့ကအိမ်မှာပဲရှိနေခဲ့တယ်အဲ့တော့ where were you Susan မေးတဲ့ဒီချိန်မှာ I was ill I was at home လို့ပြန်ဖြေရ Susan ပြန်ဖြေ okay so let's go to the next box. So where Mary and John, so they are two students, so it's plural. So where Mary and John at the library, to library Mary and John, she can't okay, so no they weren't. They were at the office. No they weren't. ခုနဘောexam time ပြင်ဖြစ်သူတို့မရှိခဲ့ပါဘူး no they weren't they were at the office သူတို့ကရုံးခန်းထဲမှာရှိနေခဲ့ they were at the office ထဲမှာရှိနေခဲ့လို့ပြန်ပြောရပါ no they weren't they were at the office okay အဲ့တော့အရှင်ဖောင်းနေလဲဒီ competition လေးကိုတယောက်တည်းပဲဖြစ်ဖြစ်ကိုယ့်ရဲ့ဘာသာနဲ့ဖြစ်ဖြစ်ဒါလေ့ကျင့်လို့ရပါတယ်တပည့်တော်တို့အောက်ကိုဆက်ပြီးတော့သားမယ် okay so we have more question here so the first one is were you late no I wasn't was Thomas at office yesterday morning yes he was were they at the party no they weren't they were at home where was Mary last Sunday she was in Bagan ဒီမှာ Bagan မှာရှိနေခဲ့ပါလို့ပြောတာပါ okay so let's go to the highlighted one okay so I'll read this for you we use the past simple မြန်မာလို့ဆိုရင်တော့ the verb to ပေါ့နော် past simple ဆိုတာ we use the past simple of was and were with adjective to describe feelings in the past အဲ့တော့ဘာပြောချင်တာလဲဆိုတော့ဒီ was နဲ့ were ကို adjective တွေနဲ့လည်းတွဲပြီးတော့သုံးနေပေါ့နော်ဘာလို့လဲဆိုရင် for example I was happy okay ဒီမှာဆိုရင် I was happy yesterday အဲ့တော့ example နဲ့ဆိုပို့ပြီးမြင်တာပေါ့နော်ရှင်ပြတော့အဲ့တော့ I was happy yesterday ငါမနေ့တုန်းကပျော်ရွှင်နေခဲ့တယ်အဲ့တော့ to describe feeling ဆိုတာကိုယ့်ရဲ့ feeling ကိုယ့်ရဲ့ခံစားချက်တွေကိုယ့်ရဲ့အတိတ်ကာလမှာဘယ်လိုခံစားရလဲဆိုတာဒါတွေကပြလို့ရရပေါ့နော် so I was happy yesterday ငါမနေ့ကပျော်ရွှင်နေခဲ့တယ် so and this one is Thomas was busy last week Thomas ကအရှင်အပတ်တုန်းကလုံးဝကို busy အဲ့လိုများနေခဲ့တယ် okay the next one is were you tired yesterday မနေ့တော့ပင်ပန်းခဲ့လားပေါ့နော် no I wasn't ငါမနေ့ကတွင်းခဲ့ပါဘူး but I was hungry ငါမနေ့တော့ဘိုက်ကတော့စားနေခဲ့တယ် okay so let's go to the last question were they happy at the party တို့ပါတီမှာပျော်ခဲ့ရလား yes they were okay ဒါ short answer ပဲဖြစ်လို့ရတယ် yes they were ပြီးသွားပြီအဖြေက yes they were သူတို့ပျော်ခဲ့တယ် okay that's it okay so we'll just continue our lesson okay let's go to the study skills အဲ့တော့ study skills မှာတော့ဒါ exercise နဲ့အတူပဲပေါ့နော်အဲ့တော့တပည့်တော်တို့ကို sorry အရှင်ဖျားတို့တပည့်တော်ကဒီ question pattern လေးတွေ question form လေးတွေရှင်းပြမယ်တပည့်တော်တို့ကအဖြေကိုကိုယ်ရန်ကိုကြဖြည့်ကြည့်ဖို့တပည့်တော်မျှော်လင့်ပါတယ်အဲ့တော့study skill မှာဆိုရင် A မှာဆိုရင် put these sentences into the past use the past simple okay တော့ဒီမှာဆိုရင်present ပေးထားတယ် today ပြီးရင်တော့ past ပြောင်းခိုင်းတာအဲ့တော့ဒီစာကြောင်းတွေကို past အနေနဲ့ပြောင်းဆို yesterday ကိုပြောင်းခိုင်းမယ်အဲ့တော့ I'm at home အဲ့ဒါကလုံးဝ present ကိုပြောတာ so yesterday ကိုပြောမယ်ဆိုရင် example I was at home okay အောက်ကဆိုရင် Mary and Thomas were happy okay တော့ yesterday လုံး past tense ကိုပြောင်းခိုင်းတာဖြစ်တဲ့အဲ့လိုတွေဖြေပေးရမယ်အောက်ကဟာတွေလည်းအကုန်အတူပဲအဲ့လိုတွေပဲ okay the next one is B circle the correct word ဒါတော့လွယ်တယ်ကိုကမှန်တဲ့အလုံးနှလုံးပေးထားမယ်စလုံးနှလုံးထဲမှာမှန်တဲ့စကားလုံးကိုပဲကိုက circle စဝိုင်းဝိုင်းပြရမယ်ပေါ့နော် okay အဲ့တော့ mom and dad was or were tired ဆိုတော့နှစ်ယောက်ဆိုတော့ blue ပြတယ်ဆိုတော့ were ဖြစ်မှာ sorry mom and dad were tired တို့ညောင်းလုံးပြန်မှန်ခဲ့ကြတယ် like that and number C is make the sentences negative ဒီကတော့ nearly different ဖြစ်တယ်ပေါ့နော်
less or negative sentence positive I am happy negative I'm not happy okay example I was at the office office မှာရှိခဲ့တယ်အဲ့ဒါ positive sentence အဲ့တော့ negative ပြောင်းမယ်အဲ့တော့ငါမရှိခဲ့ဘူးလို့ပြောရမှာအဲ့တော့ I wasn't ဒါမှမဟုတ်ဆိုရင်လည်း I was not at the office okay we can answer it that way okay and she was excited so she wasn't excited she was not excited we can answer in that way အဲ့လိုပြန်ဖြေလို့ရတယ် okay အဲ့ဒါလည်းဖြာတို့ grind ဖြည့်ချီဖို့တပြီးတော့မျှော်လင့်တယ် and number D right was away or wasn't ဒါမှမဟုတ် weren't okay ဒါကြတော့past simple မှာသူကpositive လား negative လားထည့်ခိုင်းတာပေါ့နော်ပြီးရင်အနေအများကိုလည်းပြန်ထည့်ရမယ် Mary blank at school last week because she blank ill အဲ့တော့ Mary okay ဒီမှာသူကနောက်မှာသူကဖျားရပြောတယ်ဖျားရဆိုတော့ကြောင်းမတက်နိုင်ဘူးကြောင်းမတက်နိုင်ဘူးဆိုတော့သူကတော့ teacher ဘောတာ negative ဖြစ်မှာအဲ့တော့ Mary သူကပြီးရင်အနေဖြစ်တဲ့အတွက်အကြောင်း Mary wasn't at school last week because she was ill ဒီမှာဖျားနေခဲ့တဲ့အတွက်ကြောင့်သူကြောင်းမသွားခဲ့ဘူး okay ပြီးတော့အကုန်လုံးဒီလိုဖြေရမယ်အဲ့လိုပုံစံတစ်မျိုးပဲဖြေရမယ်ပေါ့နော်ဒါအနေအများတွေပြီးရင်ဒါ negative လား positive လားရွေးပြီးတော့ဖြေရမယ်ပေါ့နော်number E ကတော့ဒါအနေနဲ့ different ဖြစ်တော့ pattern ခုပေါ့နော် write sentences about yourself ကိုယ့်ရဲ့အကြောင်းကိုရေးပါ sentences ဒီရေးပါတကြောင်တော့မဟုတ်ဘူးအနည်းဆုံး two at least two sentence ကစမယ်လေ၄-၅ကြောင်းတော့ပြရမယ်ပေါ့နော် use was or were ဒါမှမဟုတ် wasn't weren't ရေးရမယ်ပေါ့နော် for example okay ဒီတော့I was happy yesterday အဲ့လိုလေရေးလို့ရတယ်ပြီးရင်နောက် because နဲ့ဆက်လို့လည်းရတယ်ပေါ့နော်ဒါကတော့ကိုယ် choice ပဲဖြစ်တယ်ရှင်ပြတို့ဒီတော့I was happy yesterday အမဟုတ်ဆိုရင်I wasn't feeling good yesterday night မနေ့ညတော့တိတ်နေလို့မကောင်းခဲ့ဘူးအဲ့လိုမျိုးပြင်ဖြေလို့ရတယ်ပေါ့နော်ဒီတော့စင်ပြေလို့ဖြေလို့ရပါတယ် about yourself ပဲဆိုတော့ကိုမနေ့မှာဘယ်လိုရှိမလဲဆိုရင်ကိုပြောခဲ့တာ I was yesterday လည်းရတယ် I was busy last month အရင်လောက်ရန်လုံများနေတဲ့ဆောင်းမိုးတွေရှိလို့လည်းဖြေလို့ရတယ်ပေါ့နော် so ဟုတ်ပါပြီအဲ့တော့အောက်မှာဆိုရင်တော့သူ3.3 past simple လာပြီဒီမှာကျတော့ question form တွေမဟုတ်တော့ဘူးအဲ့တော့3.2ကိုတော့တပည့်တော်ကနောက်ထပ် video တစ်ခုမှာဆက်လက်ပြီးသင်ကြားပေးပါမယ်ရှင်ဗျာအဲ့တော့တပည့်တော်ကအခုဒီ lesson လေးကိုဒီညမှာပဲအဆုံးသတ်လိုက်ပါမယ်တပည့်တော်နောက်ထပ်လာမယ့် video recording မှာလည်း3.3လေးကိုဆက်လက်သင်ကြားပြီးတော့past simple နဲ့ပတ်သက်တာအကုန်လုံး exam ပေးပြီးရှင်းပြပေးမှာဖြစ်ပါတယ်ရှင်ဗျာပြီးတော့အခုတော့တပည့်တော်ကိုခွင့်ပြုပေးပါဦး